မြန်မာပြည်မှာစီးပွားရေးလုပ်ငန်းတွေအပြိုင်ဆိုင်ဖြစ်လာတာနဲ့အမျှစားသုံးသူတွေအတွက်တက်တောင့်တက်တာရှိပြီးဝန်ဆောင်မှုများများပေးနိုင်တဲ့ဈေးဝယ်စင်တာတွေလည်းပိုပြီးများပြားလာပါတယ်။အခုဖွင့်လာတဲ့စီးတီမတ်မှာတော့စားသောက်ဆိုင်14ဆိုင်ပြင် electronic နဲ့အခြားဝန်ဆောင်မှုဆိုင်ငန်းတွေလည်းပါဝင်ပါတယ်။ဒါဟာမြောက်ဒဂုံမြို့နယ်အနေနဲ့နှစ်ဆိုင်မြောက်ဆိုင်ခွဲဖြစ်ပြီးသုံးသုံးဖို့နဲ့အထက်ဝယ်ယူသူတွေကိုနှစ်ပတ်တိတိဘလာမပါကန်ဆန်းမဲ့အစီအစဉ်တွေပါဝင်မယ်လို့ဆိုပါတယ်။လူနေမှုအဆင့်တန်းနဲ့ဈေးဝယ်ယူရမှုအခြေအနေတွေပိုအဆင့်မြင့်လာအောင်လှုပ်ဆောင်နေတယ်လို့လည်းဒေါ်မေဇင်ဆိုးထက်ကပြောပါတယ်။ဒီဆံမှုဘက်ထိမှန်နေတယ်ဒီမြေချက်သုံးသောင်းမုန်းနဲ့အဖြစ်ဝယ်ယူရကစားမရတဲ့လူကဘာလာမပါကစားမရမှာလို့နှစ်ပတ်တည်းပြေးတော့မှာဖြစ်ပါတယ်ဒီစားပါကင်ပေါ့နော်ဒီကျန်းပိုင်ကင်နေနေတော့မှာတို့ဒီနားလို့ပြီးလို့စောင်းခိုင်ွဲနေတယ်အစီးရေ50ကျော်ဆက်ပါတယ်နောက်ဒီဆိုင်ကယ်သတင်းထားရနေရာများလည်းမှာတို့ဆက်မှတ်ထားတာဖြစ်ပါတယ်ဒါကြောင့်မို့ဒီမှာပေါ့နော် AC ဈေးပေါ့နော်ဒီစားပါကင်ဆင်ကူပါမယ် AC ဈေးဝယ်ယူရတဲ့အနေအထားရှိပါတယ်ကားစီ50ထိရန်နာနိုင်တဲ့ဒီစီတီမတ်မှာအေးအေးချမ်းချမ်းဈေးဝယ်နိုင်ဖို့ပြင်ဆင်ထားတဲ့အပြင်ပစ္စည်းအရေးအတွေးအတွက်လည်းပါမခံတဲ့ကြောင်းပြောဆိုခဲ့ပါသေးတယ်။ဈေးဝယ်လာတဲ့ဒေါ်နီနီအောင်ကလည်းဈေးဝယ်စင်တာတွေမှာဝယ်ယူရတာဟာသူ့အတွက်တက်တောင့်တက်တာရှိတဲ့အကြောင်းမှတ်ချက်ပေးခဲ့ပါသေးတယ်။အခုတော့ရိုးရိုးပေါ့နော်။ဈေးလည်းသွားနေတာအခုကျတော့ပစ္စည်းရယ်အဆင့်မှန်ရတယ်။ဈေးကလည်းကွာခြားချက်ကလည်းဘယ်လောက်မှမရှိပါဘူး။ဒီမှာတော့စမတ်ကြကြနဲ့ဈေးဝယ်ရတယ်။အခုစင်တန်းနဲ့သူပေါ့